ပဲမင်္ဂလာပါရှင် Glory English Language Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပို့ချပေးမယ့်သင်ခန်းစာကတော့ Lesson 1.2 Grammar Present Simple B Present Simple B ထဲမှာဘာတွေပါမလဲဆိုတော့ am is are အဲ့ဒီ Present Simple B ကိုကျမတို့ဘယ်အချိန်မှာသုံးသလဲ Present Simple B ကိုလူပုဂ္ဂိုလ်ကဘာတူလဲအရာဝတ္ထုကဘာလဲဆိုတာကိုပြောတဲ့အခါမှာသုံးတယ် For example I'm James it's a pen ပြီးတော့လူပုဂ္ဂိုလ်ကဘယ်မှာလဲအရာဝတ္ထုကဘယ်ရလဲလို့ပြောတဲ့အခါမှာပဲသုံးတယ် For example she's American spaghetti is Italian နောက်ပြီးတော့လူတွေရဲ့အလုပ်တွေကိုပြောတဲ့အခါမှာပဲ B ကိုသုံးမယ် For example I'm a student My mother's a teacher ထပ်ပြီးတော့လူတွေရဲ့အသက်ကိုပြောတဲ့အခါမှာလည်းသုံးတယ် For example I'm 18 Mark's 24တစုံတစ်ခုဘယ်မှာရှိသလဲလို့ပြောချင်တဲ့အခါမှာလည်း B ကိုသုံးမယ် The Eiffel Tower is in France နောက်ဆုံးတစ်ခုအနေနဲ့ဈေးနှုန်းတွေကိုပြောတဲ့အခါမှာလည်း verb to be ကိုသုံးမယ် For example it's 12 euros Let's move on to another slide Present simple B ကို positive and negative sentence မှာဘယ်လိုမျိုးသုံးလဲဆိုတာကိုဒီ slide လေးမှာကြည့်ရအောင် Positive sentence မှာဆိုရင် subject pronoun I he she it you we they နဲ့ verb to be နဲ့တွေ့သုံးမယ် subject pronoun you ကိုကြတော့ကျမတို့ singular အနေနဲ့ရော plural အနေနဲ့ပါသုံးမယ်စကား speaking နဲ့တကယ်ချင်းတွေစီကိုပို့တဲ့ email နဲ့ letter တွေမှာဆိုကျမတို့ contractions လို့ခေါ်တယ်အတူချုံစကားလုံးတွေသုံးတယ် M ရဲ့အစား apostrophe M is ရဲ့အစား apostrophe S R ရဲ့အစား apostrophe RE negative sentence မှာဆို verb to be ရဲ့အနောက်မှာ not လေးထည့်ပေးရတယ် I'm not he she it isn't you we they aren't present simple B ကို questions and short answer မှာဘယ်လိုမျိုးသုံးလဲဆိုတာကိုဆက်ပြီးတော့ကြည့်ကြမယ်မိခွန်းမေးမယ်ဆို B ရဲ့အနောက်မှာ subject လေးထည့်ပေးရမယ် It is good မိခွန်းမေးလိုက်တော့ Is it good You are from Italy မိခွန်းမေးမယ်ဆို Are you from Italy ဒါပေမဲ့ကျွန်တော်တို့သတိထားရမယ့်တစ်ချက်က positive short answer ဆိုရင် contractions အတူချုံစကားလုံးမသုံးရဘူး Yes she is လို့ပဲသုံးရမယ် Not she's မသုံးရပါဘူးဒီစရာခွက်လေးကိုကြည့်ရအောင် Am I a teacher? Yes I am. No I'm not. Are you? Are we? Are they tourists? Yes you. Yes we. Yes they are. No you. No we. No they aren't. Is it? Is she? Is it okay? Yes he. Yes she. Yes it is. No he. No she. No it isn't. Let's call it for today. See you in lesson 1.3. Bye-bye.